นุ่มยาเราเนี่ยแต่เซรามิกเนี่ยเนี่ยลงเนี่ยบ่เนาะนุ่มยาเราก็เนี่ยมาป่วยแล้วแต่นุ่มยาเราก็มาเพียรแต่ละเมียอยู่บ่เนาะประตูอ่ะบ่รู้สึกก็เปล่าเองกูบ่รู้หนึ่งไล่แต่บ่รู้เปล่าไล่ได้ใส่ตีเองบ่เนาะเปลี่ยนไม่ออกไม่เปลี่ยวแต่ได้รู้เองเพียรแต่ได้จำบ่รู้แค่ลาบีซอยไอ้ยังมาเชียงพุ่งยาเลยรู้บ่เนาะไม่ดีเนี่ยเราตะเมียเราดีรู้ไม่ออกแค่ลาบีมีมีซอยไอ้ยังนี่แค่ลาบีมีเวลาบ่เนาะเมียเน
တိုက်ခိုက်တရာတော့များတယ်ပေါ့နော်ဒါမဲ့လည်းအရင်နေအုံနာတော့မသိပ်မထည့်ထားဘူးပေါ့နော်နေရကြတော့အလိုထုတ်လိုက်တာပဲများတယ်ဆိုတော့အလိုပေါ့နေတော့ကြတော့အေးရယ်ပေါ့နော်အေးပြီးတော့တောက်တန်းအောင်လည်းသိပ်ပြန်ပြီးတော့မပြောတတ်တဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့ခံလာပြီဆိုတော့အိမ်ရောက်မှရင်ဖွင့်ရတယ်လို့ပေါ့နော်မမေးဒီနေ့တော့သမီးကတော့ဒီလိုမျိုးဟိုခံလိုက်ရပြန်ပြီမေးဆိုတော့အေးကနင်ခံလာပြန်ပြီမလားပေါ့ဒါအမြဲတမ်းလို့ပဲဆိုတော့ကိုကတော့သဘောကောင်းလို့လားမသိဘူးအကုန်လုံးကကြော်ခွာသွားကြပါဘောနော်ကိုလည်းဒါနုပညာလောကမှာဖြတ်တန်းလာအများကြီးပေါ့နော်ဘသူကဘလို့စကားပြောလိုက်ရင်ကို့ဘလို့နှိမ်လိုက်တယ်ဘလို့ပြောလိုက်တယ်ဆိုတာသိရဲပေါ့နော်သိတော့ညာလည်းအနေပြန်မပြောဘူးကို့ကပဲခံစားပြီးတော့ပဲညတော့တွေးဟိုပေါ့အိမ်ပြန်ရောက်စိတ်မကောင်းဖြစ်တာပဲအဲ့လောက်ပါပဲဟုတ်ရန်ကြီးတော့ကောင်းနေမှာသိမ့်မထည့်ပါဒါတော့နေကို့ပုံစံလေးပဲနေအဲ့လိုမျိုးကြီးအများကြီးပုံစံပြောင်းပြီးတော့လည်းမနေကြဘူးတော့ကို့တိလည်းဒီလိုပဲနှိမ်ခံလိုက်ဒါမဲ့နောက်ပိုင်းနည်းနည်းလေးကို့နောက်ပိုင်းဆိုရင်တော့တစ်ခါကြီးကြပြန်ပြောလိုက်တာပဲရှိရပြန်ပြောလိုက်ပြန်လဲကို့ကပြောတော့ပြောလိုက်စိတ်မကောင်းပြန်ဖြစ်နေရရဲ့ရှိရတယ်ဟောတော့ပါပြီနောက်ဆိုဘူးကမလည်းမပြောတော့ပါဘူးကိုယ့်ကိုယ်ပဲတီးခတ်လိုက်ပါမယ်ဆိုတဲ့ဟာမျိုးပဲအဲ့လိုပါပဲစိတ်ထဲကဟုတ်လူတိုင်းကတော့မျိုးစုံပဲလေနော်လူပေါင်းဆိုကိုယ့်ဘာကောင်းတဲ့လူတွေလည်းရှိရမကောင်းတဲ့လူတွေလည်းရှိရတယ်အရင်ကြီးတော့လေအဲ့ဒီအတွက်မခံစားပါဘူးရှေ့အချစ်ရအရှိရအင်တာဗျူးမှာလည်းပြောထားရပေါ့နော်နေအဲ့လိုအချစ်ရကိုနေအဲ့လိုမျိုးပြောမယ်ပလန်မရှိဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုတကယ်ယူမတာအဲ့လူကိုပေါ့နော်နေချပြမှာယူမယ်ဆိုတာတော့မှလုံးဝဝက်ဒင်းနေမှာဟုတ်တယ်ဟာဟိုတယ်မှာစီချာဘွတ်ကင်းလုပ်ပြီးအဲ့လိုမျိုးကျင်းသေးပေါ့ဖြစ်မှာလားပရိသတ်တွေကိုချပြမှာပါဒီတိုင်းဆိုရင်တော့အဲ့လိုမျိုးပရိသတ်ရှင်ကိုချပြဖို့အစီအစဉ်မရှိဘူးဘာလို့လဲဆိုတော့ဘာဘယ်ရမှပြောလို့မရဘူးလေနော်ဒီလူနဲ့လည်းယူဖြစ်လည်းယူဖြစ်မှမျိုးတွေလည်းမယူဖြစ်ဘူးပြီးတော့ဘယ်လိုပြောမလဲအာကိုနဲ့တွဲပြီးတော့မှလည်းဒီတကယ်ယူမယ်လို့တွေးထားပေမဲ့လည်းပြတ်သွားရဲ့လည်းရှိရှိမှာပဲဆိုတော့ဟိုအဲ့လိုမျိုးတော့ထုတ်မပြချင်ပါဘူးနေရတာအနုပညာလေးပဲနေအသေးချလုပ်ချင်တယ်ဟုတ်တယ်ကျွန်မမယုံရဲဘူးလို့လည်းပြောရပါဘူးဟုတ်တယ်ကောင်မလေးကကံမကောင်းတတ်ဘူးထင်ပါတယ်ဆိုတော့လေအဲ့တော့ကိုကံကိုမယုံဘူးမနာနေရအဲ့လိုမှန်းထားရလွယ်လွယ်ဝတတ်တော့လေအဲ့တော့ဘယ်အောင်မှထုတ်မပြအောင်ဇလန်းတွဲအနေနဲ့ကတော့ငါးလပိုင်းမှလာဖို့ရှိမယ်ပြီးသွားတဲ့ခါကျတော့ရုပ်ရှင်ကဒီတကားလည်းတင်ဖို့ရှိရပေါ့နော်ဟုတ်အဲ့ဒါလည်းဒီနေ့တော့ပြောချင်ပါဟုတ်ရုပ်ရှင်ကရတော့နေတော့လက်တယ်ဆိုတဲ့ကားလေးပေါ့เนาะဆိုတော့မကြာခင်ပရိသတ်ရှင်ရောက်မယ်လို့လည်းပြောထားပါတယ်ရှင်ဟုတ်ရုပ်ရှင်ကတော့နေတော့ကိုမြင့်မြတ်ပါတယ်ကိုကျော်ထက်ပါတယ်မမြင့်မြင့်ပို့ပါတယ်နေယူပေါ့เนาะဟုတ်အမှတ်တရလေးရှိဟုတ်တူတူကြကြလေးပေါ့နော်ကိုမြင့်မြတ်နဲ့နေတော့တခါမှမစုံဘူးပေါ့နော်နေတော့ဇလန်တော့ပဲအရင်များဖြစ်တဲ့အတွက်ကြောင့်ဒီဘက်မှာဆိုကိုမြင့်မြတ်နဲ့ရိုက်မှဆိုအရင်ရင်ခုန်တယ်ဘာလို့ဆိုတော့လုံးဝဟိုအရင်စီနေရကြပြီးတော့တကယ်ဝရမ်းတော်တဲ့အတားတယောက်ဖြစ်တဲ့အခါကျတော့နေတော့အရင်ရှင်လဲခုန်တယ်ပျော့လဲပျော့တယ်ပေါ့နော်ရိုက်လက်တွဲပြီးရိုက်ခွင့်ရတဲ့အတွက်ကြောင့်မလို့ဆိုတော့ရိုက်တဲ့အချိန်မှာလည်းလုံးဝကိုမြင့်မြတ်ကတောက်ချောက်လက်တွဲခေါ်ပေးရပေါ့နော်ဟုတ်နေရောအနုပညာကတော့နေဒါဆယ်ရပြည့်တဲ့ကနေလုံနေတာပေါ့နော်အနုပညာလောကထဲမှာမော်ဒယ်ဘဝကနေပြောရမယ်ဆိုရင်တော့အနုပညာဆယ်စုနှစ်ဝင်းကျင်လောက်တောင်ဖြစ်လောက်ပြီးပေါ့နော်ဆိုတော့အခါကျတော့အများကြီးပဲဖြတ်သန်းလာတဲ့အတွေ့အကြုံတွေပါအခက်အခဲတွေလည်းအများကြီးရှိရဲ့ပျော်ရွှင်စရာတွေလည်းရှိရဲ့အခုချိန်ဒီတဲ့နေတို့စူးစမ်းနေရတော့မယ်ပေါ့နော်အခက်အခဲတွေအတိုက်ခိုက်တွေတရားနဲ့တရားနဲ့ထိုးနှက်ချက်တွေအများကြီးပဲပေါ့နော်ကြုံနေရတော့မယ်ဆိုတော့ပရိသတ်တွေကတော့ဘယ်လိုပြောမလဲနေရာတနေရာရင်တော့ရသည်ရပြီလားမရသေးဘူးလားဆိုတော့ပရိသတ်တွေဆုံးဖြတ်ပါလိမ့်မယ်ဒါမှနေရာတော့တောက်လျှောက်စူးစမ်းနေရတော့ပေါ့နော်ဒါမဲ့တနှစ်ချက်တနှစ်တော့ပြိသက်တွေကနာမည်လေးနဲ့လူလေးနဲ့တွဲတိလာရပေါ့နော်ဟုတ်လားနေဇလန်တွဲလေးထွက်ရင်လည်းအားပေးပါဦးဒီကြားထဲမှာနေဇလန်တွဲလေးကဟိုမတက်လာတဲ့တကြပေါ့နည်းနည်းလေးတော့ငြိမ်နေရပေါ့နော်ဆိုတော့ဒါမဲ့နေတောက်လျှောက်တော့ဇလန်တွဲလေးရိုက်နေတဲ့တကြပေါ့ပြိသက်တွေအားပေးပါဦးထွက်လာရင်အနုပညာလှူချမှုရအားလုံးကိုလည်းကြည့်ပေးကြပါချစ်ပေးကြပါဝေဖန်ပေးကြပါလို့ပြောချက်ပါရှင့်ကျေးဇူးပါ